မစ္စည်းမစီးပွားရေးသတင်းတော်မာနိုင်ငံနဲ့စင်ကူနိုင်ငံကြားယင်းမြင့်မှုမြင့်တင်ရင်းနဲ့ကာဝယ်ပေးဆိုင်ရာသဘောတူစာချုပ်ချုပ်ဆိုနိုင်ရေးအတွက်ညှိနှိုင်းဆွေးနွေးမှုတွေစတင်ဆောင်ရွက်နေပြီလို့သိရပါတယ် UAP ကတော့တယောက်နဲ့တယောက်တနိုင်ငံနဲ့တနိုင်ငံမှာရှိတဲ့ယင်းမြင့်မှုတွေကတစ်ဖက်နိုင်ငံကိုသွားပြီးစိတ်ချလက်ချနေပေါ့နော်စိတ်ချလက်ချနေဒါကလွတ်လွတ်လပ်လပ်နဲ့စိတ်ချလက်ချနေတော့ပြပြပွားပွားအကျိုးရယူပြီးတော့မှကျွန်တော်တို့ကယင်းနှညွန့်နိုင်အောင်ပေါ့ဒီသဘောတူစာချုပ်အတွက်ဒုတိယကြိမ်ညှိနှိုင်းစည်းဝေးကိုတော့ဒီနေ့အော်တိုဘာလထဲမှာပြုလုပ်သွားမှာဖြစ်ပါတယ်ဟိုဒီနိုင်ငံအစိုးရအချင်းချင်းသဘောတူတာကတော့ကျွန်တော်တို့ညှိနှိုင်းမှုတွေအားလုံးကို2019ခုနှစ်ဒီနှစ်မကုန်ခင်ပေါ့ပြီးအောင်ပြီးပြတ်ညှိနှိုင်းကြမယ်ဆိုကျွန်တော်တို့သဘောတူတာရှိပါတယ်စင်ကာပူကမြန်မာနိုင်ငံမှာယင်းနှညွန့်မှုပမာဏအမေရိကန်ဒေါ်လာ18ဘီလီယံကျော်နဲ့ယင်းနှမနမှုဒုတိယအများဆုံးနိုင်ငံဖြစ်ပါတယ်မာနိုင်ငံအနေနဲ့ယင်းနှမနမှုမြင့်တင်ရင်းနဲ့ကာဝယ်ပေးရေးသဘောတူစာချုပ်တွေကိုတရုတ်အိန္ဒိယကူဝိတ်အစ္စရေးဂျပန်တောင်ကိုရီးယားပါဝင်နိုင်ငံပေါင်း17နိုင်ငံနဲ့လက်မှတ်ရေးထိုးထားပြီးဟောင်ကောင်ဥရောပသမဂ္ဂနိုင်ငံတွေနဲ့လည်းစာချုပ်ထပ်မံချုပ်ဆိုသွားဖို့ရှိနေပါတယ်